မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်။အခုတင်ဆက်ပေးမယ့်သတင်းကတော့အိုးအိမ်စင်ခွာထွက်ပြေးရတဲ့ပြည်သူ၃တန်းကျော်ရှိလာခဲ့ပြီးဟုကုလသမဂ္ဂမြန်မာရုံးကဂျမန်နေမီလာ၃ရက်မှာသတင်းထုတ်ပြန်ပါရယ်။အထက်ပါအလွန်ဆိုးရွားတဲ့မှတ်တမ်းမှာလူငယ်တွေ၆လကျွေး၅၀ရာခိုင်နှုန်းတိသာစွာမြင့်တက်လာခြင်းဖြစ်တယ်လို့ကုလသမဂ္ဂကဆိုပါရယ်။ 2024年4月23日，浙江省宁波市一家酒吧门口，一名男子拿着一把刀，冲进了一家酒吧，向店员喊着：“别动！”店员吓得大叫，赶紧跑了。店员说：“我是从宁波来的，我是从宁波来的。”店员说：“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 我是从宁波来的
18.6 တန်းခန့်ရှိပြီးရခိုင်နှစ်ထက်တသန်းကျော်မြင့်တက်လာခြင်းဖြစ်ပါတယ်။လူသားချင်းစာနာမှုအကူအညီလိုအပ်နေသူ 18.6 တန်းအနက်6တန်းမှကလေးငယ်များဖြစ်တယ်လို့ဆိုပါတယ်။နိုင်ငံရေးအမြောက်မြောက်ပိုင်းချင်းမခွေးနဲ့စကိုင်းတို့မှာလည်းအိုးအိမ်ဆုံးခွာသူအရေအတွက်အမြင့်မားဆုံးဖြစ်ပြီးအဆိုပါဒေတာများမှာ 1.5 တန်းခန့်ရှိပါတယ်။နိုင်ငံအစီပိုင်းနဲ့ကရင်နီ၊ပဲခူး၊ကရင်ရှမ်းပြည်မြောက်ပိုင်း၊ရှမ်းပြည်တောင်ပိုင်း၊မော်နဲ့တနင်္သာရီတိုင်းတို့မှာအိုးအိမ်ဆုံးခွာသူအရေအတွက်6သိန်းကျော်ရှိပြီးရခိုင်ပြည်နယ်မှာ3သိန်း 56,000 ခန့်ရှိကြောင်းကုလသမဂ္ဂကဆိုပါတယ်။တို့ရတွင်ကရင်နဲ့ကရင်နီဒေတာရှိစစ်ပေးဆောင်ဒုက္ခသည်များရဲ့ဒုက္ခသည်များအရေးလုံဆောင်နေသူများရဲ့အမှတ်တမ်းအရမြေပြင်ကိန်းကနန်းဟာကုလသမဂ္ဂစီရင်ထက်များစွာများပြားကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ခမာယတက်မစစ်ကြောင်းတစ်ကြောင်းလုံး DKBA ထံခိုးလုံတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့တောင်ဘက်ကစောဝါလီစခန်းမှာအထိုင်ချထားတဲ့တက်မ44လက်အောက်ခံစစ်ကြောင်းတစ်ကြောင်းမှာတပ်ဖွဲ့ဝင်50ခန်းဟာတော်လှန်ရေးတပ်ဖွဲ့များနဲ့ပူးပေါင်းခဲ့တဲ့ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKBA အဖွဲ့တချို့ထံမကြသေးခင်ရက်ပိုင်းကဗက်ပြောင်းခိုလုံလာကြောင်းအေဟော်ရီတင်းရင်းမြစ်ထံမှသိရပါဗျ။အဆိုပါဒေတာတွင်တက်မ44လက်အောက်ခံချင်းမြန်တရင်ခမာယတင်မစစ်ကြောင်းတင်းနဲ့စစ်ကြောင်းနှစ်တို့စခန်းတိုင်းလှုပ်ရှားနေပြီးစစ်ကြောင်းနှစ်မှဒုတက်ရင်မှုစစ်ကြောင်းမှုအပါအဝင်တပ်ဖွဲ့ဝင်50ခန့်ဗက်ပြောင်းခိုလုံလာခြင်းဖြစ်ပါတယ်။ရင်းဖြစ်စဉ်နဲ့ပတ်သက်၍တော်လန်ရေးတပ်ဖွဲ့မှအရာရှိတို့ကစစ်ကြောင်းနှစ်ကတိဘောဘုံနာမှာတိုက်ပွဲဖြစ်သေးတဲ့စစ်ကြောင်းနှစ်ကပျောက်နေလို့လိုက်စုံစမ်းတော့ EEO ဘက်ကိုဗက်ပြောင်းသွားတာဟုပြောပါတယ်။ထို့သောဘက်ပြောင်းလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များအားပြည်သူရင်ခွင်ထံလွှဲပြောင်းနိုင်ရေးဆောင်ရွက်လျက်ရှိသလိုလကောက်တို့ကိုပြန်လွှဲပေးရန် DKBA အားစစ်ကောင်စီဘက်ကဖိအားပေးထားကြောင်းလည်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဒဇယ်ပကဖတာဝန်ခံဖမ်းဆီးခံထားရတာဖြေရှင်းပေးဖို့မိသားစုဝင်တွေကတောင်းဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒဇယ်မျိုးနဲ့တပိတ်ကောင်းဆောင်ပြည်သူ့ကာကွယ်တပ်ဖွဲ့ပကဖတာဝန်ခံကိုတောက်ထွန်းလင်းကိုထိမ့်သိမ်းထားပြီးနှစ်နှစ်ကျော်ကြာတဲ့အထိကာကွယ်ဝင်ကြီးဌာနကဖြည့်ရှင်းချက်မပေးတဲ့အပေါ်အမြင့်ဆုံးဖြည့်ရှင်းချက်ပေးဖို့တောင်းဆိုတဲ့သတင်းစာရှင်းလင်းပွဲကိုမိသားစုဝင်တွေကဒီကနေ့ပြုလုပ်ခဲ့ပါတယ်။ကိုတောက်ထွန်းလင်းကို2022ခုနှစ် AB 22ရက်နေ့ကလေးကရွှေဘိုခရိုင်အမတ်1စစ်ဒေသရုံးကဖမ်းဆီးခဲ့တာဖြစ်ပြီးဘာကြောင့်ဖမ်းဆီးရလဲဆိုတဲ့အကြောင်းပြချက်ကိုတည်တည်ကြာကြာမဖြည့်ရှင်းပေးသလိုစေကူတာခွင့်လည်းမပြုဘူးလို့မိသားစုဝင်တွေကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ကိုတောက်ထွန်းလင်းဖက်စီနှိပ်ဆက်ခံနေရတာကို MOD အတွင်းဝင်ကိုနိုင်ထူးအောင်ထံတိုင်ကြားခဲ့ပေမယ့်ကိုနိုင်ထူးအောင်ဘက်ကတည်တည်ချာချာမရှင်းပြပဲကိုတောက်ထွန်းလင်းရဲ့ဓာတ်ပုံကိုပဲမိသားစုထံပြန်ပို့ပေးခဲ့တယ်လို့မိသားစုဝင်တွေရဲ့ပြောစကားအရသိရပါဗျ။ MOD ကိုနိုင်ထူးအောင်စီကိုကိုတောက်ထွန်းလင်းကိုရိုက်တယ်နှိပ်ဆက်နေတယ်တိုက်ပိတ်တယ်အယိုးကွဲအတက်ထိရိုက်ခံရတယ်လို့ကြားလို့စုံစမ်းပေးဖို့တင်ပြတဲ့အခါမှာကိုတောက်ထွန်းလင်းကိုမရိုက်ဘူးမနှိပ်ဆက်ဘူးအကောင်းတိုင်းရှိနေတယ်ဆိုပြီးသူ့ရဲ့နောက်ကျောရှေ့ပုံတွေကိုကိုနိုင်ထူးအောင်ကတပ်ပုံရိုက်ပြီးပုံတွေပို့ပေးတယ်လို့ညီဖြစ်သူကိုပြည့်စုံအောင်ကရှင်းပြပါဗျ။အဲ့ဒီနောက်ပိုင်းတလာခွဲအချိန်မှာမိသားစုဝင်တွေနဲ့ကိုတောက်ထွန်းလင်းတွေ့ဆုံခွင့်ရတော့သူ့မှာညှဉ်းပန်းနှိပ်ဆက်ခံထားရတဲ့ဒဏ်ရာတွေတွေ့ရတယ်လို့မိသားစုဝင်တွေကပြောပါဗျ။ကိုတောက်ထွန်းလင်းဖမ်းဆီးခံရပြီးနောက်ပိုင်းလိုက်လံစုံစမ်းတဲ့အချိန်မှာလဲဆက်မစုံစမ်းဖို့ရှေးဘိုခရိုင်တရင်တက်ကဒူပါမျိုးစောဆိုသူကမိသားစုဝင်တွေကိုချင်းချောက်ခဲ့တယ်လို့ညီဖြစ်သူကိုပြည့်စုံအောင်ရဲ့ပြောစကားအရသိရပါတယ်။ကိုတောက်ထွန်းလင်းဟာဒဇယ်မျိုးနဲ့အတွင်း2021စစ်တပ်ကအာဏာသိမ်းပြီးကလေးကစစ်ကောင်စီကိုစန့်ကျင်တော်လှန်ခဲ့သူဖြစ်ပြီးလက်နက်ကင်တော်လှန်ရေးစတင်ချိန်ကစပြီးလက်နက်ကင်တော်လှန်ရေးကိုလုပ်ကင်ခဲ့တယ်လို့လည်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စစ်အိတ်စင်ရိတ်အောင်ချောက်ကက်သွားတဲ့စစ်တွေမျိုးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
အရင်ကနေတိုင်းစီကားခဲ့တဲ့ရခိုင်မြို့ရဲ့ရခိုင်ပြည်ရဲ့မြို့တော်စစ်တွေကိုအခုရပိုင်းမြင်တွေ့ရတဲ့မြင်ကွင်းမှာလှပပြီးလူစီခဲ့တဲ့စစ်တွေဟိုတယ်ကမ်းခြေနဲ့ရှုခင်းသာလန်းတွေရဲ့နေဝင်စည်းစားချိန်တွေဟာအခုတော့ခြောက်သွေ့နေပါပြီ။ရခိုင်တပ်တော်အေကစစ်စင်ရေးနဲ့အတူမြို့တွေတင်ပြီးစစ်တွေနာရောက်လာတဲ့လွန်ခဲ့တဲ့လပိုင်းကလေးကမြို့အဝင်ထွက်လန်းတွေကိုစစ်ကောင်စီဘက်ကပိတ်ထားလိုက်ပါတယ်။ဒါကြောင့်မြို့ပေါ်တိုက်ပွဲတွေဖြစ်လာမလားဆိုပြီးလူအများစုကဘေးလွတ်ရာတိမ်းရှောင်သွားကြလို့မြို့ဟာတိတ်ဆိတ်ခြောက်ကန့်နေပါတယ်။ရက်ွက်တိုင်းမှာစစ်ကောင်စီတပ်ကစခန်းချထားတယ်လို့မြို့ထဲမှာကြံရိတ်ခဲ့သူတယောက်ကပြောပါတယ်။မြို့မှာလူတွေလည်းတိတ်မကြံတော့ဘူး။ကြံတဲ့သူတွေကလည်းအပြင်းမထွက်ရဲကြဘူး။အဖမ်းခံရမှာကိုစိုးရိမ်ရတယ်။လမ်းတွေရက်ွက်တွေမှာစစ်ကောင်စီကချထားတဲ့အဆောင်တွေတက်တဲ့တကားကားနဲ့ရှိတယ်။မြို့ထဲမှာကမလုံခြုံသလိုခံစားနေရတယ်။လမ်းတွေကိုကြည့်လိုက်ရင်လူတယောက်စနှစ်ယောက်စပဲမြင်ရတယ်။မနက်ကဈေးသွားဈေးလာနည်းနည်းပါးပါးတော့ရှိတယ်။နေကင်းဘက်နဲ့ညတွေဆိုရင်မရှိဘူး။တချို့လမ်းတွေမှာဆိုလူတယောက်မှမရှိဘူးဟုအဆိုပါဒေသခံကပြောပါတယ်။စစ်တွေမြို့မှာလူဦးရေတသိန်းခွဲလောက်ရှိခဲ့ပါတယ်။အဲ့ဒီထဲကအများစုဟာရန်ကုန်အပါအဝင်တခြားဘေးကင်းမဲ့ထင်းတဲ့ဒေသတွေကိုထွက်သွားကြလို့ထွက်ပြေးဖို့ငွေမတက်နိုင်တဲ့သူတွေနဲ့အိမ်ဆောင်ကျန်ခဲ့တဲ့သူတချို့လောက်ပဲရှိပါတော့တယ်။အခုဆိုမြို့မှာကျန်ခဲ့တဲ့သူတွေဟာလည်းကုန်ပစ္စည်းရှာပါပြက်လက်လာတာ၊ဈေးအဆမတန်မြင့်တက်နေတာတွေကြောင့်တချို့ဆိုရင်ထမင်းငတ်တဲ့အခြေအနေဖြစ်နေပြီလို့မြို့ခံနောက်တစ်ယောက်ကပြောပါတယ်။ဒီမှာကအခြေခံစားသောက်ကုန်တွေကတကယ်အခက်ခဲပါပဲ။73စီတလီတာဆိုရင်လည်း 28,000 နောက်ပြီးစက်တော်နီတို့အာလူတို့ဆိုရင်လည်းတပိတ်သားကို 4,000 အခြေခံလူလူတွေအတော်လေးကိုဒုက္ခရောက်နေကြတယ်။စင်ကြေပုံးရက်ွက်တွေမှာဆိုရင်ထမင်းမစားရတော့တဲ့သူတွေရှိတယ်လို့တောင်ကြားနေရတယ်ဟုအဆိုပါမြို့ကန်ကပြောပါတယ်။ရန်ကုန်မြို့မှာဓာတ်ဆီတလီတာကို 2,000 ကျော်ပေါက်ဈေးရှိပြီးစစ်တွေမှာ 2,000 ကျော်ဖြစ်နေတာပါ။စစ်တွေကြောက်ဖြူကဒေသခံတွေကိုအေးအေးထိန်းချုပ်ထားတဲ့လွတ်မြောက်နေမြေတွေမှာခိုလုံကြဖို့ရခိုင်တပ်တော်ကောင်းဆောင်ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြီးခဲ့တဲ့အေဗီနာဆေးရနေ့မှာပြောဆိုခဲ့ပြီးနောက်ပိုင်းစစ်ကောင်စီတပ်ကလည်းမြို့မှာအစစ်ဆေးတွေတင်းကျပ်တယ်လို့မြို့ဝင်ထွက်လမ်းအလုံးကိုလည်းပို့ပြီးပိတ်ဆို့လိုက်တယ်လို့ဆိုပါတယ်။ဒါကြောင့်မြို့ထဲမှာပိတ်မိနေတယ်လို့ဒေသခံတယောက်ကပြောပါတယ်။အဲ့ဒီလိုအေအေကထုတ်ပြန်တဲ့အခါကျတော့နေဘက်တွေကိုတွားကျင်ကြတာရှိတယ်။ဒါပေမဲ့ဘလို့မှထွက်ပြေးလို့မရတဲ့အခြေအနေရှိတယ်။စစ်ကောင်စီကရေလမ်းတွေကိုရောအကုန်လုံးကိုပိတ်လိုက်တာအရင်ကဆိုညံ့အချိန်မှာဆက်လီတွေနဲ့ခိုးပြီးတွားကြတာရှိတယ်။အခုတော့အဲ့ဒီထုတ်ပြီးတဲ့နောက်ပိုင်းမှာလုံးဝတွားလို့မရတော့ဘူး။ပြင်းရတဲ့လာတွေတုန်းကစစ်တွေမျိုးသားတွေဟာအေးအေးထိန်းချုပ်ထားတဲ့ပေါတော်ပုံနာကျုံစတဲ့မြို့နယ်တွေဘက်ကိုလူတယောက်ကိုငွေ2သိန်း3သိန်းထိအကုန်ချခံပြီးထွက်ပြေးကြရပါတယ်။အဲ့ဒီလမ်းကိုအရင်ကငွေကျပ်1000လောက်ပဲပေးရတာပါ။ဒါပေမဲ့အေဗီလ21ရက်နေ့ကစစ်တွေမျိုးကနေတိတ်တဆိတ်ထွက်ပြေးဖို့ကြိုးစားကြတဲ့အရက်သား100လောက်ကိုစစ်ကောင်စီတပ်ကဖမ်းထားတယ်လို့ပြောကြပါတယ်။သူတို့တွေကတချို့ထွက်ပြေးတဲ့အချိန်မှာစစ်ကောင်စီကထောင်ထားတဲ့မြေမြုံပိုင်းနေပြီလို့3ယောက်သေးပြီး4ယောက်ဒဏ်ရာရရှိသွားခဲ့ပါတယ်။အခုလိုဖြစ်နေတဲ့အခြေအနေနဲ့ပတ်သက်လို့ရခိုင်ပြည်နယ်စစ်ကောင်စီပြောခွင့်ရပြည်내ဥပဒေချုပ်ဦးလာသိန်းကိုတင်းနှင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းမကိုင်းပါဘူး။ရခိုင်တပ်တော်အေအေဟာစစ်တွေနဲ့အနီးဆုံးပေါက်တော်မျိုးကိုတင်းထားနိုင်တယ်လို့ရခိုင်ပြည်နယ်မြောက်ပိုင်းရောတောင်ပိုင်းမှာပါနေမြေတွေကိုတစားတစ်တစားတိုက်ခိုက်သိမ်းပိုက်နေပြီးစစ်တွေကိုဘယ်တော့သိမ်းပိုက်မလဲဆိုတာအားလုံးကစိတ်ဝင်စားနေကြပါတယ်။